ဆုံးမှာတော့ရတာရှိတယ်။နောက်ဦးဟင်းလေးကိုချင်းဆက်ဟင်းလေးရပါပြီနော်။အပူလေးနဲ့ဘူဘူကလည်းရတာရှိရှိကောင်းကောင်းလေးစားပါပါလေ။ဗီဒီယိုလေးကြိုက်တယ်ဆိုရင်လေး follow subscribe လေးလုပ်ပေးကြပါဦးနော်။ဘိုင်ဘိုင်။